ဒီနေ့တော့ဒီ Microsoft Word မှာ image တွေပုံတွေကိုဒီထဲကိုဘယ်လိုလာထည့်လဲပေါ့နော်ပုံထည့်တဲ့အကြောင်းပြောပြမယ်အဲ့ဒီခါကျတော့ဘယ်လိုသွားမလဲဆိုကြတော့ insert tag ကိုသွားမှာပေါ့နော် insert tag ကိုသွားလို့ရှိရင်ဒီ illustration group ဆိုတဲ့အထဲမှာ picture ဆိုလို့ပါတယ်အဲ picture ဆိုတဲ့အထဲကိုဝင်လိုက်ပါနော်အဲကြလို့ရှိရင် dialog box insert picture ဆိုတဲ့ dialog box ကြာလာမှာပေါ့နော်အဲ dialog box ကြာလာတဲ့ခါကျလို့ရှိရင်ကိုယ့်ရဲ့ဓာတ်ပုံတွေတင်ထားတဲ့နေရာကိုလမ်းကြောင်းကိုကိုယ်ကရအောင်သွားမယ်ပေါ့နော်ကျွန်တော်ဓာတ်ပုံတွေကတော့ download ထဲမှာတင်ထားပြီး download ထဲကိုသွားလိုက်မယ်အဲ့ထက်ကဓာတ်ပုံတစ်ပုံကိုယူလိုက်မယ်ပေါ့နော်ဒီဓာတ်ပုံလေးယူလိုက်မယ် insert လုပ်လိုက်မယ်ဒါဆိုရင်ပုံတစ်ပုံရောက်လာပြီပေါ့နော်အခုရောက်လာတဲ့ပုံကိုခုဒီမှာကျွန်တော်ရွေးထားတာက A4 size နဲ့ရွေးထားတာ A4 size ရွေးထားတာပေါ့နော် A4 size ရွေးထားတယ်နဲရိုးရွေးလိုက်မယ်မာဂျင်ကအဲ့မှာပုံရှိတယ်ပေါ့နော်ပုံရောက်လာပုံကိုရွှေ့ကျင်တဲ့အခါမူးလို့တဲ့အခါလှုပ်လို့မရဘူး size ချင်းကျယ်လို့လှုပ်လို့ရတယ် size ချင်းကျယ်ကိုဒီကတောင်းကနေပြီးတော့မှပြည့်ပြီးတော့ကိုလိုသလောက်ကို size ချင်းကျယ်လှုပ်လို့ရတယ်ဒါပေမဲ့ရွှေ့လို့မရဘူးမူးလို့မရဘူးဖြစ်တယ်မူးလို့မရဘူးဆိုလို့ရှိရင်ဒီပုံပေါ်မှာ right click ထောက်လိုက် right click ထောက်ပြီးလို့ရှိရင်ဒီအောက်လာလေးမှာ what text ဆိုတဲ့ပါတယ် what text ဆိုတဲ့နေရာလေးနေမှာ square ဆိုတာလေးကိုသွားလိုက်မယ် square ကိုရွေးပေးလိုက်ပါနော် square ကိုရွေးပေးလိုက်လို့ရှိရင်သူကဒီပုံကိုရွှေ့ကျင်တိုင်းဘယ်နေရာထားကျင်တဲ့နေရာကိုဒီစာမျက်နှာပေါ်မှာရွှေ့ပြီးတော့ထားလို့ရပြီပေါ့နော်ဟုတ်ပြီဒီဘောနာလေးမှာထားလိုက်မယ်အပေါ်စာရေးကိုချန်ထားမယ်ဟုတ်ပြီဒီပုံမှာသူကပုံကစာရွက်နဲ့ဆိုလို့ရှိရင် site ကကိုလိုချင်လောက်မရဘူးဖြစ်နေတယ်အဲ့အချိန်မှာပုံကို crop ဖြတ်မယ်ပေါ့နော် crop ဖြတ်ချင်တယ်ဆိုလို့ရှိရင်တဲ့ပုံကို selection ပေးထားမယ်ပုံကို selection ပေးလိုက်ပြီးလို့ရှိရင်ဒီမှာ format ဆိုတာလေးနောက်ထပ်ဘာတိုင်းတစ်ခုထပ်ထွက်လာတယ်တက်တစ်ခုထပ်ထွက်လာတယ်အဲ့ဒီတက်ကိုဝင်လိုက်မယ်ဝင်လိုက်ပြီးတော့ဒီနောက်နာမှာ size ဆိုတဲ့ group ထဲမှာ cross ဆိုတာလေးပါတယ် cross ရဲ့မြားလေးကိုတစ်ချက်နဲ့ down arrow မြင့်တစ်ချက်နဲ့နှိပ်ပြီးဒီမှာ cross ဆိုတာလေးကိုရွေးလိုက်ပေါ့နော်ရွေးပြီးလို့ရှိရင်ဒီမှာ down ကနေကျင်းလာလားအပေါ်နဲ့ကျင်းကျင်လာလားကိုကဒီမှာအရွယ်စားကိုချိန်လို့ရသွားပြီ cross လုပ်လို့ရပြီနော်ဖြတ်ထုတ်တာပေါ့နော်ကိုလိုသလောက်ကိုဖြတ်ထုတ်လိုက်မယ်ပေါ့နော်ဒီလိုလျှက်လိုက်ပြီးကိုဖြတ်ထုတ်လိုက်မယ်ဖြတ်ထုတ်ပြီးတော့ရင်လွတ်တဲ့နေရာဒီနေရာမှာ click နှိပ်လိုက်ဒါဆိုရင်ဒီပုံကကိုဖြတ်ထုတ်တဲ့အတိုင်းဖြစ်သွားပြီပေါ့နော်အဲဆိုရင်ကိုကလို site ကိုပြန်ပြီးတော့ချိန်မယ်ပေါ့နော်ဒီတဲ့ပုံကိုထားခြင်းတဲ့နေရာကိုသုံးခြင်းတဲ့အရွယ်စားတစ်ခုရအောင်ပြန်ပြီးတော့ချိန်ပေးလိုက်မယ်ပေါ့နော်โอเคဒီလောက်ရွေးစားလေးလုပ်ခြင်းနဲ့โอเคဒါဆိုတော့ပုံတစ်ပုံရသွားပြီပေါ့နော်โอเคနောက်တစ်နေ့ကျတော့ဒီလိုပုံစံတစ်ခုထပ်ပွားခြင်းနဲ့ဆိုရင်သူက order ကိုဖိထားတယ် order ကိုဖိထားတဲ့ဒီ mouse မှာအပေါင်းပုံစံလေးပြလာမြားရပြီးမှာအပေါင်းပုံစံလေးပါတယ်ပုံပေါ်တင်လိုက်လို့ရှိရင်အဲဆိုရင်ဖိဆွဲခဲ့လိုက်အဲပုံကနောက်တစ်ပုံပွားသွားပြီပေါ့နော်โอเคအဲ့ဒီပုံပွားလာတဲ့အခါမှာကိုကဒီပုံနေရာမှာနောက်ထပ်တစ်ပုံအစားထိုးခြင်းတယ်ဆိုလို့ရှိရင်အခုအောက်ကပုံတစ်ပုံနောက်တစ်ပုံနဲ့အစားထိုးမယ်ပေါ့နော်ပုံစံတူခုကပွားယူလိုက်တာပွားယူလိုက်ပြီးတော့ဒီကောင်ကို right click ထောက်ပြီးလို့ရှိရင် change picture လို့ရှိတယ်change picture ကိုတွားလိုက်လို့ mouse တင်လိုက်လို့ရှိရင်သူက crop ရဲ့ file တစ် file နဲ့ထပ်ပြီးတော့ရွေးလိုက်မယ်ပေါ့နော်အဲ့မှာဒုတိယပုံတစ်ပုံကိုထပ်ပြီးတော့ select ပေးလိုက်တယ်သူကအဲ့လိုရွေးလိုက်တယ်ဆိုလို့ရှိရင်ဒီပုံစံနဲ့ site to guide ကိုသူကတွားပြီးတော့ပေါ်မှာပေါ့နော်ဒါဆိုရင်ဒီမှာရောက်လာပြီပေါ့နော်ပုံတစ်ပုံရောက်လာပြီသူ့ပုံဆိုင်မဟုတ်တဲ့အတွက်သူကပုံကအစိမပြေဖြစ်နေတယ်ဒါကိုပြန်ရမယ်ပေါ့နော်သူအရွယ်စားအပေါ်အောက်တော့သူကညီတယ်ဘေးပဲညာတော့သူကညီတာမဟုတ်ဘူးအဲ့ရလို့ရှိရင်ကိုလိုချင်တဲ့အပိုင်းလေးကိုဖြတ်ထုတ်ဖို့အတွက် format ထဲက crop ကိုထပ်သွားcrop ထပ်သွား crop ယူကိုလိုချင်တဲ့ကိုဖြတ်ထုတ်မယ်ဒါလာတော့ပေါ့နော်ဘေးမှာ check click နှိပ်ဒါဆိုရင်ပုံရွယ်စားလေးကိုလိုချင်တဲ့ကိုရပြီကိုထားခြင်းတဲ့နေရာလေးကိုဘူးရှိလို့ရတယ်ဒါမျိုးလေးချက်ယူလိုက်မယ်ပေါ့နော်လူကျင်တဲ့ရွယ်စားရအောင်အခါရဲကိုစိတ်ကြိုက်ဆွဲပြီးတော့ချက်လို့ရပြီဒါဆိုရင်ပုံနှစ်ပုံကအဆင်ပြေစွာနဲ့ရသွားပြီပေါ့နော်โอเคဒါဆိုရင်တော့ပုံထည့်တဲ့အကြောင်းလေးကိုသိမယ်လို့ပြောနေပါတယ်ကိုလိုချင်တော့ဘော်တင်အောက်ချလုပ်လို့ရတယ်ပုံလေးတွေကိုโอเคပါအားလုံးစိတ်ပြတ်ထင်ပါတယ်
စင်ပြေမဲ့ဆိုလို့ရှိရင် like နဲ့ subscribe လေးပေးကြပါဦးအားလုံးကျေးဇူးတင်ပါတယ်